ကျမဆွေအင်္ဂါသားသမီးအားလုံးမင်္ဂလာပါနော်ကျမဆွေအင်္ဂါသားသမီးတွေကိုဒီတစ်ပတ်ကလာမှာတွေ့ကြမှန်ကန်ကျမအဆိုးအကောင်းနေတဲ့အတူဆောင်းရှောင်းရန်လေးတွေကိုလည်းပြပြပေးသွားမှာဖြစ်ပါတယ်အင်္ဂါသားသမီးတွေအတွက်ကြောက်ရောက်လာတဲ့ academic လေးကတော့မေရိုကြီးဆိုတဲ့ academic ကလေးပဲဖြစ်ပါတယ် academic ကလေးကအင်္ဂါသားသမီးတွေကဒီကာလလေးထဲမှာပေါ့နော်မိမိကအချစ်ရေးအိမ်အောင်ရေးမှာအဆင်ပြေနေတတ်တယ်ပြောရရင်တော့မိမိကစမ်းပွင့်နေတတ်တယ်မိမိတို့အိမ်အောင်ရေးအချစ်ရေးမှာလည်းမိမိရဲ့ချစ်သူအိမ်အောင်ဘက်ရဲ့ချစ်ခင်ခြင်း view site ခြင်းသူတို့ရဲ့ပေါ့နော်အကူအညီတွေရရှိတာတို့သူတို့ထံကပေါ့နော်မိမိကဂရုစိုက်မှုလေးတွေရရှိတာတို့သူတို့ကြောင့်မိမိကစိတ်ချမ်းသာပျော်ရွှင်ရတာတို့ဒါမျိုးလေးတွေတွေ့ကြရတတ်တယ်အင်္ဂါသားသမီးတွေကဒီကာလထဲမှာမိမိကအလုပ်အကန့်ကိစ္စရင်းနဲ့ပတ်သက်ရင်အလုပ်မှာယာရုတိုးတာယာရုတက်တာဒါမှမဟုတ်ရင်မိမိကနေရာပေးခံရတာဒါမျိုးလေးတွေတွေ့ကြရတတ်တယ်မိမိရဲ့အလုပ်မှာမိမိကအဆင်ပြေနေတတ်တယ်ကံကောင်းနေတတ်တယ်အင်္ဂါသားသမီးတွေကဒီကာလထဲမှာငွေရေးကြေးနဲ့ပတ်သက်ရင်ငွေအလုံးလိုက်အရင်လိုက်ဝင်လာတတ်တယ်အင်္ဂါသားသမီးတွေကဒီကာလလေးထဲမှာမိမိကပေါ့နော်တခုလဲတတိထားမှာဘာလဲဆိုလို့ရှိရင်မိမိကပြန်ပြီးတော့ပေါ့နော်ပြန်လည်ထွက်တတ်တယ်ဘာလဲဆိုရင်မိမိကပေးရတာတို့ကမ်းရတာတို့မိမိကပေါ့နော်ငွေကြေးနဲ့ပတ်သက်ပြီးသူတစ်ပါးကိုကူညီရတာတို့ဒါမျိုးလေးနဲ့လည်းတွေ့ကြရတတ်တယ်အင်္ဂါသားသမီးတွေကဒီကာလလေးထဲမှာပေါ့နော်မိမိကအိုးအိမ်နဲ့ပတ်သက်ရင်တော့အိမ်ပြောင်းရွှေလေးတွေဖြစ်တတ်တယ်မိမိကအိမ်ပြောင်းရင်ပြောင်းမပြောင်းရင်လက်ရှိနေတဲ့နေရာမှာပေါ့နော်မိမိကအိမ်ပြုတ်ပြင်မွမ်းမံရတာတို့ပြန်လည်ဆေးတုပ်ရတာတို့အပြောင်းလဲလေးတွေဖြစ်တာတို့ဒါမျိုးလေးနဲ့တွေ့ကြုံတတ်တယ်အင်္ဂါသားသမီးတွေကဒီကာလလေးထဲမှာမကြာခဏဆိုသလိုမိမိကခီးလဲသွားနေရတတ်တယ်ခီးသွားဖို့အကြောင်းတွေကလည်းမကြာခဏပေါ်လာတတ်တယ်အင်္ဂါသားသမီးတွေကဒီကာလလေးထဲမှာပေါ့နော်မိမိကမိမိကပေါ့နော်အိမ်အောင်မကြသေးတဲ့အင်္ဂါသားသမီးတွေဆိုလို့ရှိရင်မိမိကတခွေတခါရသမားတွေဆိုလို့ရှိရင်အမှတ်မထင်မဲနဲ့အိမ်အောင်ကြတာတို့ဒါမှမဟုတ်ရင်ပေါ့နော်မိမိအပေါ်ကောင်းတဲ့ချစ်သူနဲ့တွေ့ဆုံရတာတို့ချစ်သူရရှိတာတို့ဒါမျိုးလေးနဲ့တွေ့ကြရတတ်တယ်အင်္ဂါသားသမီးတွေကဒီကာလလေးထဲမှာမိမိကပေါ့နော်ကျမကြီးနဲ့ပတ်သက်ရင်အထွေအထူးစိုးရင်စရာမျိုးတော့မဟုတ်ပေမဲ့မိမိက1 byte ပိုင်းနဲ့ပတ်သက်ရင်တတိထားတင်တယ်မိမိက1 byte ပိုင်းနဲ့ပတ်သက်ပြီးတော့မိမိကအစာအိမ်နဲ့ပတ်သက်ပြီးတော့မကြာခဏဆိုသလိုပေါ့နော်မိမိကနာတာတို့မကြာခဏဆိုသလို1 byte ကဒုက္ခပေးတာတို့အစာအိမ်ကဒုက္ခပေးတာတို့ဒါမျိုးလေးတွေတွေ့ကြရတတ်တဲ့အတွက်ကြောင့်ကျမကြီးတော့မိမိကအထူးတတိထားတင်တယ်အင်္ဂါသားသမီးတွေကဒီကာလလေးထဲမှာပေါ့နော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမိမိကဖန်ခွက်အလွတ်တစ်လုံးထဲမှာပေါ့နော်မိမိကအုံ6ညော့စက္ကတ်ထည့်ပြီးတော့ပေါ့နော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမကြာခဏဆိုသလိုစက္ကတ်လူတန်းပေးခြင်းဖြင့်မိမိရဲ့ကံဉဏ်ခိုက်တရားပြပြောက်သွားစေမယ် lucky color လေးကတော့အနီရောင်တို့အပြာရောင်တို့ကတော့မိမိရဲ့ lucky color လေးတွေပဲဖြစ်ပါတယ်တစ်ကနန်းတို့6ကနန်းတို့9ကနန်းတို့ကတော့မိမိရဲ့ lucky ကနန်းလေးတွေပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျမနာမည်ကတော့ဆင်မအင်းကြီးချမ်းမို့ပါနောက်ဗီဒီယိုလေးကျမပြန်ဆုံမယ်နော်ကျမဆွေအင်္ဂါသားသမီးတွေလည်းကိုစိတ်နှပြကျမ်းမာချမ်းသာလို့စီးပွားဥစ္စာများဒီလာတနေ့တခြားတိုးတက်အောင်မြင်ရရှိချမ်းသာကြပါစေနော်